ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။သူရင်ဖြိုးဆိုတာမင်္ဂလာပါဗျာ။ Hello Hello မင်္ဂလာပါ။မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာကြားပါခင်ဗျာ။ Okay ကြားပါတယ်။ဟောအခုကျွန်တော်ကတော့နည်းနည်းဆွေးနွေးချင်တာအခုကျွန်တော်တို့အခုဒီ88ကောဒီဘက်ကောပေါ့နော်။ဟိုနှစ်ခါပြန်ရှိပေါ့ကျွန်တော်တမိုင်းဟိုဘယ်လိုမယ်နှစ်ကြော့ပြန်တမိုင်းတစ်ပတ်လေတာပေါ့နော်အခုအဲ့ဒါကိုနောက်ထပ်ထပ်မဖြစ်အောင်ကျွန်တော်ဘယ်လိုကြိုတင်တာကိုသာသိတင်တယ်လို့ပြီးကျင်တယ်ပေါ့ဘယ်လိုမျိုးထပ်မဖြစ်အောင်လဲငါကြီးရှင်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 းလို့ထပ်မဖြစ်အောင်လားအမ်ဘယ်လိုပြောရလဲဒီလိုမျိုးပြောမှဆိုရှင်လူငယ်တွေဆန္ဒပြတယ်တည်တယ်ကြည်တယ်ပေါ့နော်ဒီနိုင်ငံတမိုင်းရမိုင်းတိုက်လို့တော့တည်ကြည်မှုတွေထပ်ဖြစ်ကြတယ်အဲ့လိုမျိုးကျွန်တော်ပြောမှဆိုရှင်ဒီလိုတော်သူကြောက်ပဲပေါ့နော်နှစ်ခါပြန်တရားရည်လူတွေများခဲ့ပြီပေါ့အဲ့လိုမျိုးထပ်မဖြစ်အောင်ကျွန်တော်တို့အဲ့လိုမျိုးပုံကိုယ်သေးဝါဒသေးတွေဖယ်ပြီးတော့ကျွန်တော်တို့ကတမိုင်းတစ်ခုနဲ့ကျွန်တော်တို့လူငယ်တွေကိုကျွန်တော်တို့တေချာရိုက်သိမ်းပြီးတော့တင်ပြပြီးတော့နော်နောက်ထပ်တင်ကမ်းလာယူရမယ့်ဟာတွေကိုတမိုင်းထဲမှာထည့်သိမ်းပေးသင့်တယ်လို့ကျွန်တော်အမြင်နဲ့ပြောမှန်းနေပြဿနာဒီလိုကနိုင်ငံရေးရဲ့ process တွေမှာကတော့ဘုလိုဟာတယောက်နဲ့တယောက်ဟာလာနိုင်ငံရေးရအမြင်မတူရင်ဆန္ဒပြကြမယ်ဆန္ဒထုတ်ပေါ်ကြမယ်ဒါမျိုးတွေကတော့ရှိနေဦးမှာပဲဒါမျိုးတွေကတော့နိုင်ငံရေးနိုင်ငံတိုင်းနိုင်ငံမှာဒါမျိုးတွေမရှိအောင်တော့တားလို့မရဘူး။ဒါပေမဲ့မလုပ်လို့ရတယ်ခုနပြောသောဥပဒေအရပေါ့နော်။လူတိုင်းကဥပဒေကိုလိုက်နာရမယ်ဆိုတာဒါကိုပြောတာပေါ့နော်။ဥပဒေအရပေါ့ဟုတ်လား။ထားပါတော့ဟုတ်လား။ဆန္ဒပြမယ်ဆိုရင်ဟုတ်လား။ကိုင်းတင်ရမယ်။ဟိုဆန္ဒပြဖို့အတွက်ရှောက်လာတင်ရမယ်။ပြီးလို့ရှိရင်ဟုတ်လားငြိမ်းစုစီတင်ရမယ်။ငြိမ်းစုစီပြီးလို့ရှိရင်ဟုတ်လားဘယ်နေရာမှာဆန္ဒပြမယ်ဆိုဘယ်နေရာမှာဆန္ဒသွားထုတ်ဖို့ရမယ်။အဲဒါမျိုးပေါ့နော်။ဒီလိုတိတိကျကျလိုက်နာမယ်ဆိုလို့ရှိရင်ဒီပြဿနာတွေကဖြစ်မလာနိုင်ဘူး။တခုရှိတယ်နိုင်ငံရေးဆိုတဲ့ပြဿနာကတော့ခုလိုဟာမျိုးတွေဘာကြောင့်ဖြစ်တယ်လဲဆိုလို့ရှိရင်ပြောရလို့ရှိရင်အဓိကကမဖြစ်အောင်တော့တားလို့မရဘူး။မဖြစ်အောင်ကိုယ့်ကိုယ်ကိုထိန်းသိမ်းလို့ရတာပေါ့နော်။နိုင်ငံရေးသမားတွေကထိန်းသိမ်းရမှာလေ။မဖြစ်အောင်ဘသူမှတော့အဲ့လိုကိုယ့်ကိုယ်ကိုမထိန်းသိမ်းတဲ့အခါကျတော့အခုလိုမျိုးဟလာစစ်တပ်ကဝင်ထိန်းသိမ်းတာတော့လို့ရတော့တိုင်းပြည်နာတယ်။စစ်တပ်ဆိုတာကဘလို့ပဲဖြစ်ဖြစ်နော်စစ်တပ်ဆိုတာဘယ်တိုင်းပြည်ကစစ်တပ်ဖြစ်ဖြစ်ဒီလိုဟလာအရေးခင်းနေဒီလိုပြဿနာတွေဖြစ်လာရင်ဝင်ထိန်းမှုအတွက်သူ့ချိန်မှာတာဝန်အဓိကရှိတယ်။ဒါကြောင့်သူဝင်ထိန်းရတယ်။ဒါကတော့ဒါရှင်းတယ်ဒီပြဿနာကဒါမျိုးပါ။ဒါပေမဲ့ဟလာလက်ရှိအခြေအနေရဥရောပနိုင်ငံမှာနိုင်ငံရေးအရဟလာဟုတ်တမနာအထိသွားလို့ရတဲ့တကားပေါက်တွေလူတိုင်းအတွက်ဖွင့်ထားပေးတယ်။ကိုယ်နိုင်ငံသားတိုင်းအတွက်ပေါ့နော်။နိုင်ငံသားဥပဒေနဲ့ညီတဲ့လူတိုင်းအတွက်ဖွင့်ထားပေးတယ်။အရာကြီးကိုစန့်ကျင်ပြီးတော့လက်နက်ကင်ပြီးတော့အာဏာကိုချင်းကပ်တယ်ဆိုတာကဥရောပမြန်မာနိုင်ငံနဲ့ဆိုရင်ဒါပြောရရင်ဒါပုံကန်တာပဲ။နော်နိုင်ငံတော်ပုံကန်တာပဲ။ဆိုအဲ့တော့နိုင်ငံတော်ပုံကန်တာဖြစ်တဲ့အတွက်ဒီကိစ္စကဘယ်လိုပဲဖြစ်ဖြစ်လက်နက်နဲ့ရှင်းမှပဲရမယ်။ကျန်တာရှင်းလို့မရဘူး။အဲ့ဒါဆိုရင်ဒီဘက်မှာတခုမေးလို့ရတယ်ဆိုတာ။ဟာအဲ့ဒါဆိုလို့ရှိရင်ဘာဖြစ်လို့အာဏာသိမ်းလိုက်တာလဲဆိုတာမေးလို့ရတယ်။နော်အနာမထိန်ခင်နော်အနာမထိန်ခင်မှာနိုင်ငံရေးအရာဆွေးနွေးကြပါလို့အများကြီးပြောခဲ့တယ်။ဒါတွေကတမိုင်းတွေလိန်လို့မရဘူးဒီအရာတွေကနိုင်ငံရေးအရာဆွေးနွေးကြပါဆိုတာကိုဟုတ်လားဟုတ်ပြီလေတစ်ဖက်ကအမှန်နဲ့တစ်ဖက်ကအုပ်စုကလူလူရွေးကောက်ထားတယ်မှန်တာပေါ့သူ့ကိုလူလူရွေးကောက်ထားလို့သူ့ကိုဟုတ်လားနိုင်ငံရေးအရာဆွေးနွေးခိုင်းတာလေသူ့ရွေးမကောက်ထားရင်သူတာမန်ပါတီပဲဖြစ်သွားပြီသူ့ကိုပြောသင့်စရာမလိုတော့ဘူးအဲ့တော့ဘာကြောင့်လဲဆိုတော့အဓိကကမှန်တယ်သူတို့တွေပြောတယ်ဟလားအယူကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်တွေကအတည်ဖြစ်တည်ဆိုပြီးတော့ပါတယ်ပေါ့နော်အဲ့ဒါကပြဿနာမဖြစ်ခဲ့ရင်ဘာပြဿနာမှမရှိခဲ့ရင်ယူကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်တွေကအတည်ဖြစ်တည်လို့သူကပါတာနော်နောက်တစ်ခုပြောပြမယ် online online ဘာလဲဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးတွေရှိတယ်အများကြီးပေါ့နော်ဥပဒေအရာရှင်းဖို့အတွက်နိုင်ငံရေးအခင်းအကျင်းမှာလုပ်ပြီးသားတာကြီးအများကြီးရှိတယ်အဲ့တော့ဒီဟာတွေကိုတခູ້မှအသုံးမချခဲ့ကြဘူး။ဟုတ်လား။တစ်ဖက်ကဒီလူတို့ကိုပဲလမ်းပေါ်ကိုဆွဲတင်တဲ့အလုပ်တစ်ခုပဲလုပ်တယ်။စဉ်းစားကြည့်နော်။2019လောက်မှစပြီးတော့မလုပ်လဲဆိုတော့ ICA 2019လောက်မှစပြီးတော့ပြဿနာရှာတာက Victoria နော်။ Victoria Victoria မှုနော်။ Justice for Victoria နဲ့လူတွေကိုဆွဲတင်ထားတယ်။ Activate လုပ်ထားတယ်။အဲ့ဒါလုပ်ထားပြီးတော့နောက်မလုပ်လဲဆိုတော့ online လုပ်တယ်။ICJ ကိစ္စနဲ့လူတွေကိုဆက်ပြီးတော့လမ်းမို့ဆွဲတင်တာတောက်လျှောက်ဆွဲတင်တာတော့လူတွေကိုမာပြီးတော့ကြကြ ICJ ကိစ္စနဲ့ဆွဲတင်တယ် ICJ ကိစ္စနဲ့ဆွဲတင်ပြီးတော့ဘာလို့ဒီဘက်မှာရွေးကောက်ပွဲနဲ့ဆက်ဆက်မှုရှိသွားတယ်
ရွေးကောက်ပွဲနဲ့ဆက်ဆက်မှုရှိသွားတဲ့ခါကျတော့အဲရွေးကောက်ပွဲမှာတခါလဲဆွဲတင်သွားတာပြောရလို့ရှိရင်ဒါတွေကရွေးကောက်ပွဲဆိုတာမှန်တယ်သူ့ဘက်ကိုယ့်ဘက်ဝိုင်းပြီးတော့မဲဆွဲကြရတာဒါမှန်တယ်ဒါပေမဲ့ဟိုတာမန်လူတွေတွာလာလှုပ်ရှားနေတဲ့နေရာကြီးမှာနေတူကပြီးအဲ့လောက်ကြီးမဲဆွဲဆိုတော့ကမ္ဘာမှာပြည်နိုင်ငံမှမရှိဘူးနော်ဥပမာနဲ့ထားလိုက်ပါတော့ဟလာဒီနေရာမှာဟိုအမေရိကန်ဆိုလို့ရှိရင်ထားတော့ဒီမှာကွန်ဆာဗေးတစ်တွေဟလာဒီနေရာမှာဒီနေ့မဲဆွဲတရားဟောပွဲရှိရဲဆိုအကုံသွားကြတာပဲဘယ်ပါတီအမှုသွားကြသွားနှားထောင်ကြတာပဲဘာလို့သူ့ကိုမဲထရမပြည်သူတွေလေဒါပေမဲ့ဒီ NLD အုပ်စုတွေလှုပ်သွားတာကငါတို့ပါတီဝင်မဟုတ်လို့ရှိရင်အဲ့ဒီကောင်ကအဲ့မှာတဲကောပြည်သူလူထုတော်တော်များများက social distancing လောက်ခံနေရတာ SP လောက်ခံနေရတာ social punishment လောက်ခံနေရတာ NLD ကိုမထောက်ခံတဲ့လူတွေတော်တော်များများအခုမှသူတို့အဲ့ရေးခင်းဖြစ်မှာမဟုတ်ဘူးအရေးခင်းမတိုင်ခင်တဲကောပြည်သူတွေတော်တော်များများက NLD ကိုမထောက်ခံလို့ဆိုတဲ့အကြောင်းပြချက်နဲ့ social punishment လုပ်ခံနေရတယ်နော်အဲ့ဒါကြီးကလုံးလုံးမရကျွန်တော်တို့ဒီ live တင်မှာကျွန်တော်တို့အများပြောတယ်လုံးလုံးမရဘူးချားပါတော့ဗျာဒီနေ့ဒီကိုင်မျိုးကိုထောက်ခံတယ်အာနောက်နေ့ကျရင်ဟလာချားပါတော့ NLD ရဲ့ပြောတာကောင်းတယ်ဟုတ်တယ်ငါ NLD ကိုယုံကြည်သူ NLD ပဲပြောင်းအောင်ပြောင်းသွားမှာလူဆိုတာပြောလို့မရဘူးနော်အဲ့တော့ပြည်သူဆိုတာကသူ့ဘောက်သူဟလာဘယ်ပါတီကိုထောက်ခံမလဲဆိုတာသူတို့ကဟိုပြောရရင်တသမတ်တည်းရှိနေတာမဟုတ်ဘူးမွေးကလေးကအနေဒီလေးကိုထောက်ခံတယ်ဆိုပြီးမွေးလာတာမဟုတ်ဘူးမြန်မာပြည်မှာလည်းအဲ့လိုဖြစ်နေတာเนาะမြန်မာပြည်မှာဟာလားအနေဒီကမွေးလာရင်သူကမွေးကလေးကအနေဒီကိုထောက်ခံရမယ်ဒါဒီပြဒီကိုင်မျိုးကမွေးလာရင်သူကမွေးကလေးကဒီကိုင်မျိုးကိုထောက်ခံရမယ်ဆိုတော့ပုံစံမျိုးတသက်မတည့်အယူဝါဒနဲ့လူငယ်ကြီးကြားမှာမိုင်းမိုင်းကိုအသေးရိုက်သွင်းတာအရင်စနစ်ကြတယ်เนาะမြန်မာပြည်ကိုဖျက်သွားတာဥတက်ပြီးတော့ပြောလိုက်မယ်လူတွေကမုန်းတယ်အောင်မင်းကသိမုန်းမုန်းတယ်ဆိုတာလေသူထောက်ခံတဲ့လူတွေရှိပါတယ်เนาะဒါပေမဲ့မှန်မှန်ကန်ကန်ပြောလို့လို့အမှန်လေးပြောလို့လို့ဒေါ်စန်းစုကြီးတိုင်းပြည်ဖြတ်သွားတာပြောရလို့ရှိရင်ဘေးကနေပြီးတော့ပညာရှင်ပုံစံလေးလာမယ်ဆိုအရန်လာတယ်တိုင်းပြည်ဖြတ်သွားအရန်လာတယ်သူ class နဲ့သူဖြတ်သွားတာနော်အမှုပညာရှင်တွေကိုတကန့်နိုင်ငံရေးသမားတွေကိုတကန့်သူ့ကိုထောက်ခံတဲ့လူတွေကိုတကန့်နော်နောက်ပြီးတော့စိုက်ကားသမားကိုတကန့်အဲ့လိုပုံစံနဲ့ပုံတရံမျိုးចောင်းသားကိုကန့်တကူအဲ့လိုပုံတရံအမျိုးမျိုးနဲ့ဖြတ်သွားတာဒေါ်စန်းစုကြီးကသူ့ကိုထောက်ခံတဲ့လူဆိုလို့ရှိရင်ဘာပဲဆက်စပ်ဖို့ပေးပြီမဲ့သူ့ကိုမထောက်ခံတဲ့လူဆိုလို့ရှိရင်အိမ်ထဲကပါမောင်းထုတ်တယ်လို့အလောက်အထိကိုလောက်တာလို့ဆိုတော့ဥရောပြောကြတာဒူးငယ်ကြီးချားမှာနိုင်ငံရေးနဲ့ပတ်သက်တဲ့မှန်ကန်တဲ့အတွေးခေါ်တွေဖြစ်စေချင်တာဥရောနော်အခုလိုမျိုးသားပါတော့အကျန်းဖက်လောက်အကျန်းဖက်တာလည်းစိုးရွားယူနော်အခုကတော့လက်နက်ကန်လောက်တဲ့အတွေးခေါ်မျိုးမဖြစ်စေချင်ဘူးဒါပေမဲ့သူဖြစ်အောင်လုပ်လိုက်တယ်သူဖြစ်အောင်လုပ်တယ်အဲ့တော့ဒီလိုမျိုးနောက်သမိုင်းနေမှာဟလာနောက်ပိုင်းလာမယ့်ဟလာဟိုနေ့နေမှာလာမယ့်နောက်လာမယ့်ဒီအနာဂတ်ဒီမှာဒီလိုမျိုးပြဿနာတွေမကြုံသေးခြင်းဘူးဆိုရင်တော့လူငယ်တွေရဲ့ဝိုင်းထည့်ရမှာဖြစ်တယ်လို့လူကြီးတွေအနေနဲ့လူငယ်တွေဘုံမှာဟိုဘယ်လိုဟောမလဲတေချာဂယုဆိုင်ဆက်ဆံပြီးတော့ဒီနိုင်ငံရေးကဘယ်လိုဖြစ်တတ်တယ်ဆိုတော့ဒါတွေကိုလူကြီးတွေအနေနဲ့လည်းအမြင်သူတို့ရဲ့အတွေ့အကြုံတွေရှင်းပြီးပြောပြနေတယ်နောက်တစ်ခုကဥပဒေနဲ့ထိုင်ရမှာလို့ဥပဒေကိုလိုက်လေးသားလိုက်နာတယ်နိုင်ငံရေးသမားတွေပေါ့အဲ့လိုမျိုးအကပါလေအခုစဉ်းစားတော့ဟောတော့ကျွန်တော်အခုဒါကျွန်တော်လက်တွေ့ဘဝမှာတွေ့ခဲ့တာပေါ့နော်တချို့လေးလံငါးလံကလေးလေးတွေကဒီနိုင်ငံရေးကြောင့်ဘာမှမဆိုင်ဘူးဒါပေမဲ့သူတို့ပသက်ချက်မှာကာဆန်တက်တက်ကိုမုန်းတဲ့စကားကိုသူတို့ရိုက်ထည့်ခဲ့တယ်ပေါ့နော်ဒါတော့ကျွန်တော်နားလည်းဆက်ဆက်ကြားခဲ့ရလို့ထားလိုက်ပါဒီလေးလံငါးလံနဲ့အကြောင်းပညာရေးတင်နေရမယ့်ချိန်မှာဒီကလေးတွေကိုသူတို့ကချက်ဆက်မှတည်းမှာတဆင့်ပဲပေါ့နော်တချို့လို့ရှင်တွေ့ပါလေဗီဒီယိုဖိုင်တွေထွက်လာတွေ့ပါအမျိုး NLD ကိုမဲထည့်ပါ냐ဆိုအဲ့လိုစသည်ဖြင့်စီးရကြအဲ့တော့အခု CDM ဆရာဆရာမတွေကိုပြန်ပြီးတော့ခန့်ခြင်းအပြင်အဲ့လိုမျိုးထပ်ပြီး mindset ကိုထပ်သွင်းမဲ့အနေအထားမျိုးဖြစ်သွားနိုင်တာပေါ့နော်ဘာလို့ဆိုရင်ဟိုဝါရမှန်ထပ်တက်ဖို့အတွက်အခွင့်အရေးပိုရသွားနိုင်တာဒါမှမဟုတ်ဆိုရင်ကျွန်တော်တို့ CDM ဆရာမတို့ဖယ်ပြီးတော့ကျွန်တော်တီးတန့်မြန်မာသမိုင်းကိုတခြားပြုစုပြီးတော့ပြန်ပြီးတော့ဒီလိုအနေအထားတွေ88အနေအထားတွေအခုကျွန်တော်97အနေအထားတွေအကုန်လုံးတခြားသမိုင်းတွေမှာထည့်တင်ပြီးကမှသင်ခန်းစာယူအောင်လုပ်လို့ရနိုင်မလားပေါ့နော်ဟိုပြောချင်တာကျွန်တော်ကအမြင်ပါဆိုလို့ရှိရင်တမိုင်းနဲ့ထိန်းလို့ရမယ်နောက်ဥပဒေနဲ့ထိန်းရမယ်နောက်တစ်ခုကသာဝတ်နေရေးကိုပြည်သူတွေသာဝတ်နေရေးပြည်ပြောင်းဖြစ်ရှင်းခြင်းအဖြစ်ထိန်းရမှာပေါ့နော်ပြီးတော့သမင်းဝါနေဘယ်ဆိုကအုပ်စုသူတို့ကလက်ခံတတ်မှာပေါ့နော်အဲ့တော့ရေသုံးပြည်သူတွေသာဝတ်နေရေးကိုလည်းပြည်ပြောင်းဖြစ်ရှင်းရမယ်အခုဆိုရှင်တော့ပထုတ်ကြီးမြောင်းလိုက်လုပ်နေတဲ့ပလန်တွေထဲမှာစီးပွားရေးပလန်တွေကတော့ကောင်းပါလေဒါပေမဲ့နိုင်ငံရေးပြည်ထနာဖြစ်ရှင်းတဲ့ပလန်တွေကလည်းနည်းနည်းလေးအားနည်းလို့ကျွန်တော်ထင်ရတာပေါ့နော်ပြောဟိုပြောပြောင်းနေလို့ထင်ရတာဒါပေမဲ့တခြားစီးပွားရေးပလန်တွေလည်းကြည့်လို့ချင်းသူကပလန်ကောင်းကောင်းချနေပြီဟိုဒီအနာဂတ်မှာဆက်ဆက်ဆက်ကောင်းဆက်သမှုထုတ်ကုန်ပြီဗျာအဲ့ဒါတခြားပြင်ဆင်မှုတွေလုပ်နေဆိုတော့
ဒီရာသာပြောမှာဆိုလို့ရှိရင်ရုရှားအောင်မျိုးပေါ့နော်တမတ်ပူတင်ဟာအနည်း20အုပ်ချုပ်လိုက်တဲ့ချိန်မှာရုရှားထောင်သက်သွားတယ်မြန်မာပြည်မှာလည်းလူကောင်းတစ်ယောက်ကစီမံကောင်းကောင်းမွန်စီမံအုပ်ချုပ်ပြီးတော့တခြားအနည်း20လောက်ထိထိန်းကျောင်းမစဲထောင်သက်လာနေနိုင်တဲ့နိုင်ငံတစ်ခုဖြစ်လာမှာပေါ့ဒေါသစုကြည့်လို့လည်းဟိုအစိုးရမျိုးလက်ထဲမှာဆိုရင်လည်းတိုင်းပြည်ဆုပ်ပြတ်တက်ဖို့ပဲချိန်ဒါမျိုးလေးကိုကျွန်တော်မြင်တာပေါ့နော်အဲ့တော့ဟိုပြောမှာဆိုရင်တို့ရဲ့ပုံကူစဲကိုလည်းချွတ်လို့ရအောင်လို့ဒီအစိုးရဟိုပြောမှာဆိုရင်စစ်စိုးကနေတော့ခဏအာနာပေးကြည့်ရလို့ကျွန်တော်မြင်တယ်။ဟိုနောက်ဆိုလို့ရှိရင်အကောင်လုံးကအစတည်းကသူ့ဘက်မှာကြီးပဲဖြစ်နေတယ်။အခုလို့၅နှစ်ပေးအောင်ချုပ်လိုက်တော့မှဒီတိုင်းမျိုးဘလို့လုတ်ခဲ့တယ်ဆိုတော့မြင်တာထင်ရှားသွားတယ်။ကျွန်တော်တို့ဆိုလို့ရှိရင်အစားတော့ကဒီ NLD ကောင်းတယ်လည်းမဟုတ်ဘူးမကောင်းလည်းမဟုတ်ဘူး။ဒါပေမဲ့ဘုကြောင့်ဆန်းတော့ချက်တယ်။ဘုကြောင့်သမီးကိုချက်မချက်ဆိုတာကျွန်တော်ဘယ်လိုဆိုလို့ရှိရင်ဟိုပြောမှာဆိုလို့ရှိရင်ကြောက်ပြင်တယ်လည်းဥက္ကဥအောင်မင်းပဲ။အဲ့ဒါပြောရဲဟိုဟိုဘယ်လိုပြောမှာဆိုတော့အဖေကောင်းမကောင်းဆိုတာကိုဒါကတာမီနဲ့ဆုံးဖြတ်လို့လည်းမရအောင်မိဘကောင်းတာမိဘကြိုးစားအောက်ထုတ်မှုမိဘအေးချင်းဟာတက်တက်ပဲတာမီမကောင်းလို့တာမီညံ့တာမကောင်းတာဒါသူ့ရဲ့အပိုင်းပေါ့နော်အဲ့တော့မိဘကောင်းတယ်လည်းတာမီကောင်းတယ်မို့မိဘလက်လက်ရေးမလဲတာမီချင်းနဲ့ဖြစ်ချင်းဖြစ်တာအဲ့လိုနေထားရင်မှကျွန်တော်တို့ကဟိုဒီလိုဘယ်လိုပြောရအောင်ဒီသူ့ရဲ့တမိုင်းတွေကိုသူ့ခုတခုတော့သူ့တော့ရေးသွားပြီပေါ့နော်အခုကျွန်တော်တို့တွေနဲ့လည်းအဲ့လိုမျိုးပုံကူသေးမဖြစ်အောင်လို့ကြိုးစားရင်းနဲ့ဒီကောင်းတဲ့လူတယောက်ကိုစဉ်းစားပြီးတော့ကျွန်တော်တို့အဲ့လိုရွေးချယ်တတ်ဖို့တော့ကိုကျွန်တော်ကအသိပညာလေးတွေလည်းလိုအပ်တယ်ပေါ့နော်ခုတို့ရဲ့ရက်ကွက်ဝဲနှစ်ချိန်မကရှိပါဘူးမဲထည့်တဲ့ချိန်မှာကျွန်တော်တို့ရတချို့တို့ရှိရင်ထစ်လက်ဆန်းပုံထည့်လိုက်တာမျိုးရှိတယ်အဲ့လိုမျိုးဒီသားမျိုးတွေမှာစဉ်းစားစားစဉ်းနေနေနဲ့လုံနိုင်အောင်ပေါ့နော်နောက်အစိုးရဘက်ကလည်းအမတ်လောင်းတွေရဲ့အရေးချင်းတွေချပြနိုင်အောင်လို့ကြိုးစားထုတ်ပေါ်ပြနေလို့ကျွန်တော်မြင်တယ်ဒီကကခုနပြောသလိုပေါ့လူငယ်တွေနိုင်ငံရေးနဲ့ပတ်သက်လို့ရှိရင်နိုင်ငံရေးဆိုတာဥပဒေကြောင်းရတောင်းရတယ်ဆိုတာကိုလူငယ်တွေသိစေချင်တာပေါ့နော်အခုထားပါတော့ဟာလာလက်ရှိမှာသူတို့အဖွဲ့အစည်းတွေအရင်ကသူတို့ကိုယ်တိုင်ဖွဲ့စည်းပေးခဲ့တဲ့အဖွဲ့အစည်းတွေရှိတယ်ဟာလာမတူတို့အရွယ်တွေဆိုကျောင်းသားသမဂ္ဂတို့ဘာတို့ပေါ့ဒီအဖွဲ့တွေကိုနိုင်ကအကြမ်းဖက်မှုလိုလားနေဆိုတော့ဟိုပြောရလို့ရှိရင်ဒါကြီးကဟိုပြောရရင်ကျောင်းသားတွေဒီကကျောင်းသားတွေအနေနဲ့ကလည်းမညံ့နေဘူးပေါ့နော်ဆက်ညင်ရမယ်ဆက်ညင်ရမယ်ဆိုတာအခုတည်ရဦးလို့လက်ထက်တော့ကလည်းဒီចောင်းသားတမကဘာညာလုတ်ခဲ့တဲ့လူတွေဆိုတာပြောရရင်ဟိုပြောရရင်ဟိုတေလီလူမိုက်ဆိုတာများအတေလီလူမိုက်កောင်းမျိုးကများတယ်ဒါဦးလို့ကိုလိုက်တဲ့ဒီလိုပါပဲဒါပို့နေပြောပြတယ်နော်ဆိုတော့တကယ်ဟိုကောင်းကောင်းမွန်မွန်လူငယ်တွေကဒီထဲမှာမပါရဲကြဘူးမပါရဲကြဘူးဆိုတာဘာကြောင့်လဲဆိုတော့ဟာသူတို့ចានတဲ့ပြဿနာတွေចောက်တာလဲပါမှာပေါ့နော်နောက်ပြီးတော့မလုံရဲမကန်ရဲပါမှာပေါ့အဲ့တော့အဲ့ចောင်းသားတမကတို့ဘာလို့ဆိုတဲ့កောင်းတွေကအဲ့ဓာရီကိုအခွင့်ကောင်းယူပြီးတော့သူတို့အဲ့လိုပေါ့အေးအေးနေနေတဲ့ចောင်းသားတွေဟုတ်လားသူတို့ဘက်ကိုရအောင်စီယုံမယ်ဟုတ်လားစီယုံလို့မရလို့ရှိရင်ပြဿနာရှာမယ်ဒါမျိုးပေါ့ဆိုတော့အဲ့လိုအခြေအနေကြီးမှာဥပမာပြထားပါတော့ရက်ွက်တွေကြေးရွာတွေမှာဆိုလဲအင်အားကြီးပါတီကနေပြီးဟုတ်လားပုံစံမျိုးမျိုးနဲ့ပြဿနာရှာတယ်အဲ့ဒါကိုဘယ်သူကဝင်ထိန်မလဲဥပဒေရအောင်ဟုတ်လားအကုန်လုံးဟုတ်လားရဲတပ်ဖွဲ့တွေသူတို့အိတ်တဲကောက်ထည့်ထားတယ်သူတို့ဘက်ကလည်းအင်အားကြီးတယ်ဆိုတော့အဲ့တော့အဲ့လိုမျိုးအခြေအနေမျိုးမှာစစ်တပ်ကမှဝင်မထိန်ဘယ်သူဝင်ထိန်မလဲဘယ်သူဝင်ထိန်မလဲအခုလို့ဆိုလဲတာအရင်တော့ဒီ NLD အုပ်စုတွေကိုဝေဖန်ခဲ့တာပဲဝေဖန်တာပဲတခြားလူတွေလည်းဝေဖန်ကြတာပဲ NLD ကိုအုပ်စုကိုမကြိုက်တဲ့လူတွေအများကြီးရှိကြတယ်ဒါပေမဲ့ခေါင်းမထောင်ရဲအောင်လုပ်ထားတယ်နော်အိမ်ပေါင်းစုကို NLD အလံမတက်ချင်ချင်တက်ချင်ချင်လိုက်တက်ထားတယ်အဲ့ဒါကြီးဥရောအဲ့ဒီကပြောမလုံနဲ့လုံလို့မရဘူးဥရောပြောပြတယ်ဒါပေမဲ့မဖြစ်ဖြစ်အောင်လုပ်တယ်လုံတော့အဲ့လိုအခြေအနေမျိုးကိုစစ်တပ်ကမထိန်ဘူးဘယ်သူထိန်မလဲပြောအဲ့ဒီလူ NLD ကိုမထောက်တဲ့လူတွေက NLD လုံးသမားခါးစည်းခံရတော့မှာဒါမျိုးပေါ့ကျောင်းနေမှာဆိုလည်းအခုကျောင်းသားတမကဆိုတဲ့ကောင်တွေကိုမထောက်ခံတဲ့လူငယ်ကလေးတွေအများကြီးရှိတယ်။အဲ့ဒီကလေးတွေကပါလေဒီကျောင်းသားတမကဆိုတဲ့ကောင်တွေလောက်တော့ခါးစည်းခံရတော့မှာမဟုတ်ဘူး။အဲ့တော့ဘာဖြစ်လဲဆိုဒီကောင်တွေရဲ့အင်အားကဘာဖြစ်နေလဲဆိုပြောရရင်ဒီကောင်တွေရဲ့အဲ့ကျောင်းသားတမကတို့ဟုတ်လားဒီ NLD အုပ်စုတို့အင်အားတွေအကုန်လုံးကသူတို့ကအဓိကသူတို့အင်အားတိဆောက်တာသူတို့ကအနောက်တိုင်းကောင်တွေနဲ့တိဆောက်တာနော်။ဒါရီအခုကောင်းကောင်းဒီဟာဟိုကောင်တွေကလာတယ်ဆိုသူတို့ကဒီပေါ်မှာသူတို့ကမြောက်ကြွားမြောက်ကြွားဖြစ်နေတာတိုင်းပြည်ကဘာမှတခုမှမပါဘူး။အဲ့လိုကြီးလက်စုံနိုင်ပြီးပြောရရင်မကောင်းဘူးနော်ဆိုအဲ့လိုဖြစ်နေအဲ့တော့ဦးပြောနေတာပါဆိုဒီခေတ်လူငယ်အနေနဲ့တတ်သိရှိရမယ်နော်ထားပါတော့ဦးတို့ရဲ့မိတ်ဆွေရှိတဲ့မိတ်ဆွေဖြစ်တဲ့မိတ်ဆွေတယောက်ရဲ့ဟုတ်လားထားပါတော့ตาလေးပဲဖြစ်ဖြစ်ထားပါတော့ဆေးချောင်းတက်ဖို့အတွက်ဆေးချောင်းတက်လို့ရှိရင်သူ့ကိုဝိုင်းပြီးတော့ social punishment ဝိုင်းလုပ်တယ်အဲ့တော့တတ်သိရှိရမယ်တယောက်တည်းရှိတယောက်တည်းသွားတက်ရမယ်လို့တယောက်တည်းရှိတယောက်တည်းသွားတက်ရမယ်လို့တတ်သိရှိရမယ်ဒီအချိန်မှာကျောင်းသားတယောက်ချင်းစီလူငယ်တယောက်ချင်းစီကတတိရှိရမယ်ဒီအချိန်မှာကို့ဆိုရှယ်ပနိရှမန့်လုတ်လာရင်အဲ့လုတ်တဲ့လူကိုဥပဒေအတိုင်းတိုင်
တိုင်းမှာကျွန်တော်ပြောကြတယ်အဲ့ဒီလို social punishment လုပ်တယ်ဆိုတဲ့လူတွေကိုထိထိရောက်ရောက်အေးအေးယူပေးပါအစိုးရလေဥရောပြောနေတာဥရောလူအခွင့်အရေးကိုနှစ်ချမ်းခွဲနေတာ social punishment ဆိုပြီးတော့နော်နှစ်ချမ်းခွဲနေတာ CDM ဆိုပြီးတော့ဝန်ထမ်းတွေကြားမှာနှစ်ချမ်းခွဲ social punishment ဆိုပြီးတော့လူအခွင့်အရေးကြားမှာနှစ်ချမ်းခွဲနော်ထိထိရောက်အေးအေးယူပါနော်နောက်တစ်ခုကကျွန်တော်တို့ပြောပြမယ်နောက်တစ်ခုကကျွန်တော်တို့ဟလာထားပါတော့နိုင်ငံတိုင်းကနိုင်ငံတိုင်းကဆိုရထားပြောနိုင်ငံတိုင်းကဆိုအကြီးဖြစ်သွားပြီပြောလိုက်အခုကျူးတို့မြန်မာနိုင်ငံမှာဆိုရကြည်ဟလာဒီအမှုပညာသမားဆိုရအုပ်စုတွေရှိတယ်နော်ပုံမှန်လေးပဲပြောမယ်ယုံလေးသချင်းဘယ်နေရာမှာမှားတာရှိတယ်ဒါတာထောက်ပြနော်အောင်ဆန်းစုကြည်ကိုမထောက်ခံလို့ဆိုပြီးတော့ဝိုင်းပြီးတော့ကန့်မှန်ကြတယ်ဒီကောင်လေးမြန်မာပြည်မှာရှိတဲ့အမှုပညာသမား80ရာခိုင်နှုန်းကအုံနောက်မရှိတဲ့ကောင်လေးဒါဦးအမြဲတမ်းဒီလိုပြောတယ်ဒီလိုပြောတယ်ဒါလည်းမှန်လားမှားလားကိုယ့်ဘောကိုဆုံးဖြတ်လို့ရတယ်။ဘာကြောင့်လဲဆိုတော့မြန်မာပြည်မှာကအမှုပညာသမားတွေဖြတ်လို့တိုင်းပြည်တစ်ဝက်လောက်ကပြတ်နေတာ။ချင်းချင်းလေးဦးအမြဲပြောတယ်။အဲ့ဒီကိစ္စတခါတလေသူတို့နဲ့မျက်နှာချင်းဆိုင်တွေ့တယ်။ဦးကြီးကြီးပြတ်ပြုံးနေပြီ။သူတို့ကပုံကိုတက်ခိုက်တာမဟုတ်ဘူး။သူတို့ရဲ့လုံဆောင်ချက်တွေအားလုံးကသူတို့အိတ်ထဲထည့်ထားတယ်။ဒါကြောင့်မလို့ဒီကနေ့အချိန်ဒီမှာအဲ့ရုပ်ရှင်လောကကိုရုပ်ရှင်လောကကြီးပြက်စီးသွားတာဘာကြောင့်လဲ။အဲ့ဒီရုပ်ရှင်လောကမှာမင်းသားဆိုတဲ့ကောင်တွေကိုအိတ်ထဲထည့်ထားပြီးတော့အောက်ခြေရောက်တွေကိုငတ်ကြံခဲ့တယ်လေ။နော်အဲ့ဒီကောင်တွေအကုန်လုံးကိုအောင်ဆန်းစုကြည်ကောက်မွေးလိုက်တယ်လေ။ချင်းချင်းလေးအဲ့တော့အဲ့ဒီအခွင့်အရေးနိုင်ငံမှာအခွင့်အရေးလူတန်းသားဖြစ်နေတာတွေကိုလက်ရှိအခြေအနေမှာလက်ရှိအစိုးရလက်ထက်မှာပြက်ပြက်သားသားနှိမ်နေရမယ်။ပြက်ပြက်သားသားသူတို့ကိုနှိမ်နေရမယ်။ဥပဒေအရပြောတာနော်။သူတို့လို social punishment လုပ်ခိုင်းတာမဟုတ်ဘူး။သူတို့ဥပဒေနဲ့ကိုနှိမ်နှောင်းနှိမ်နေရမယ်။နှိမ်နေတယ်ဆိုတဲ့စကားနည်းနည်းပြောနေနှိမ့်ကုတ်ကမယ်။နှိမ့်ကုတ်ကမယ်။နော်ဘလောက်ဒီပြောရရင်မြမပြည်ကိုဖျက်သွားတာတဝက်လောက်ကအမှုပညာသမားတွေပါတယ်အဓိကအပြည့်ရုပ်ရှင်သမားတွေပါတယ်နော်စာမတက်ပေမတက်ကောင်လေးစာတက်တယ်ဆိုဘွေးရတော့ပြောတာမဟုတ်ဘူးနော်ဘွေးရတော့ပြောတာမဟုတ်ဘူးနော်အဲ့လိုကောင်တွေအများကြီးပါတယ်ဆိုတော့အဲ့ဒီကောင်တွေကိုဥပဒေဆိုတော့ဘာလဲကွာဆိုတော့သိအောင်လုပ်ရမယ်အရင်ဆုံးတိုင်းပြည်မှာဖျက်နေသူတို့ပါတယ်နော်ဆိုတော့အဲ့လိုမျိုးတွေပေါ့ဟိုဒေါ်သန်းသူကြီးကလည်းအဲ့ဒါကိုသူသိတယ်အဲ့လူတွေအကုန်လုံးအိတ်ထဲကောက်ထည့်သွားတယ်အကုန်လုံးအိတ်ထဲကောက်ထည့်ပလိုက်တယ်နော်အဲ့တော့တာမန်ပြည်သူတွေအားလုံးကဒီချိန်မှာတတိရှိရမယ်တတိရှိရမယ်ဒီချိန်မှာဒီအချိန်ကတတိရှိရမယ်အချိန်မှာတကယ်မရမ်းကြည့်လို့ကနော်အဲ့တော့ဒီအချိန်မှာမှတတိမရှိလို့ရှိရင်ကျွန်တော်တို့တိုင်းပြည်ကအဲ့လိုအခွင့်အူးခံလူတွေကြားမှာဝင်ဖြစ်သွားလိမ့်မယ်ရေမျောသွားလိမ့်မယ်လူငယ်တွေပိုတတိရှိရကို social punishment လုပ်တယ်လုပ်ရင်တိုင်းမှာဥပဒေရရေးယူပါအဲ့ social punishment လုပ်တဲ့လူကိုကိုယ်တိုင်ကလည်းအားလုံးကိုမခွဲခြားပဲနဲ့ခေခင်မင်မင်ချစ်ချစ်ခင်ပေါင်းပါဒါမျိုးပေါ့ဆိုတော့ဒါမျိုးအခုကဘာဖြစ်လာလဲဆိုတော့မြမလူအဖွဲ့စည်းမှာအဲ့ဒီအတွေးခေါ်ကြီးဝင်သွားတာမြမလူအဖွဲ့စည်းရဲ့ချိန်သာပဲအတော်ဆိုးတယ်လူငယ်ဒီကြားမှာအတော်ဆိုးတယ်ဥရုလိုက်မေးကြည့်တာအတော်ဆိုးတယ်နော်အောင်ဆန်းစုကြည်ကိုမထောက်ခံနဲ့အောင်ဆန်းစုကြည်လိုပဲပြောကြပါလို့ဘာကြောင့်လဲဆိုတော့သူဖြတ်သွားတာသူဖြတ်သွားတိုင်းပြည်ဦးကအဲ့လိုဒဲတွေပြောလုံးလို့လူတွေကတချို့တွေကပြောရရင်အောင်သူကြီးထောက်ခလိုက်မုံမုံလည်းမတက်နိုင်မုံလည်းမတက်နိုင်ဟုတ်တယ်မလား ਉਹ ဘလို့လဲဆိုတော့ဒီအားကြီးကကိုလည်းမြင်နေတာကြီးပဲဒီမြင်နေတာကြီးကိုမပြောလို့မရဘူးလေသူနိုင်ငံရေးသမားနိုင်ငံရေးအလုပ်လုပ်ခဲ့တိုင်းပြည်ဒီလိုမဖြစ်ဘူးတိုင်းပြည်ဒီလိုမဖြစ်ဘူးနိုင်ငံရေးပုံနဲ့ဆွေးနွေးနေသူပြောတယ်ဦးသိန်းစိန်လက်ထက်မှာ dialogue လုပ်ချင်တယ်ပြောတယ်ဟုတ်လားနော် dialogue လုပ်မယ်ဆိုဆွေးနွေးမယ်ပြောတယ်သူလည်းတမနာဖြစ်လာသူလည်းနိုင်ငံမှာအဓိပတိဖြစ်လာရောဘာမှ dialogue လုပ်စရာမလိုဘူးတဲ့ dialogue လုပ်စရာမလိုဘူးတဲ့ကျမတို့ကောင်းအောင်လုပ်နေမှာလားဆိုတာပါလေ노နိုင်ငံရေးသမားဆိုတာနိုင်ငံတော်မှာရှိတယ်သူနဲ့ဝါရမတူရလူတယောက်ပဲရှိပြီအဲ့လူတယောက်ရဲ့စကားပြောကိုပြောစကားကိုသူနားထောင်ရမယ်လေဟုတ်လားဟိုမှာကျောင်းသားတမကဆိုရဲကောင်းလေကလေးလေးတွေသူ့ကိုခမ်းမတိုင်းမှာဆန္ဒဝင်ပြတယ်သူကငါမမြင်ဘူးတဲ့နင်တို့တွေဘာမှမမြင်ဘူးဆိုပြီးတော့မောင်းထုတ်တယ်နော်ဟဲ့လားဟိုမှာသူတို့ပြည်လမ်းမှာလာတယ်ပြည်လမ်းမှာလာတော့ရှေ့ကနေသူ့ကိုပိတ်ပြီးတယောက်ကဆန္ဒပြတယ်အဲ့မှာသူ့ရဲ့လက်မြုပ်တက်တာဘောကြီးလိုပါလို့ဆိုတဲ့ကောင်လေးကအဲ့မှာလိုက်ပြီးတော့ရိုက်တယ်လေပြည်လမ်းမှာတော့ညီမလူခွဲစီကလက်မခံတဲ့တော့ရှေ့ရှောက်မှာလူဘာဝတော့လက်မခံတဲ့တော့နိုင်ငံရေးရဘယ်သူမှလာလူဘောမွားနေတယ်အဲ့ဒါဒီအကုန်လုံးကကိုရက်ကွက်လိုက်ကြေးရွာလိုက်လို့ရမှာအဲ့ဒါအဲ့ဒါလို့ကိုအဲ့ဒါမှလာဦးတို့နောက်လာမယ်တမိုင်းကြောင့်မကောင်းပါအခုနိုင်ငံသားမှာရောက်နေကလေးတွေလူဘာဝခံရပြန်ပြီဦးတို့သိတယ်နော်နိုင်ငံသားမှာရောက်ပြီးတော့သူတို့ကကိုမိသားစုတွေအလုပ်ကင်သွားရှာဖွေစားတော့ကြတယ်အဲ့တော့အောင်ဆန်းစုကြည်မထောက်ခံရင်ဘာဆိုပြီးဖြစ်ပြီးဖြစ်နေပြန်ပြီနိုင်ငံเจ้าမှာညီမလူဖွဲ့စည်းကိုအယောင်ဆုံးမခံနေတော့ရှေ့လျှောက်ပြီးတော့တီတွင်းမှာရှိတဲ့မိသားစုရဲ့အနေနဲ့တိုင်မှာတိုင်လမ်းမှာ
အဲ့ဒီကိုယ့်ကို social punishment လုပ်တယ်ဆိုတာသိရမယ်တိုင်းတိုင်းမှာအစိုးရအနေနဲ့ကလည်းဒီအတွက်ကိုတကယ် special court ပေါ့နော် online မှာဘယ်လိုခေါ်မလဲတရားရုံးတွေတည်တဲ့တေချာကိုလုပ်ထားပေးတယ်ဟုတ်လား discrimination ကလုပ်လို့မရဘူးဘယ်တိုင်းမှာလက်မခံဘူး social punishment ဆိုတာပိုဆိုးတာပေါ့ပိုဆိုးတာအဲ့တော့လူငယ်တွေအဓိကခံစားရတယ်ကိုတို့သိတယ်လူငယ်တွေအဓိကခံစား NLD နဲ့ပတ်သက်တဲ့လူငယ်တွေကအေးစေအေးချမ်းစွာနေလို့တဲ့လူငယ်တွေကိုပြဿနာရှာနေတယ်ဒီအချိန်မှာဟုတ်လားလူငယ်ဆိုတာဟုတ်လားဒီအချိန်မှာဟုတ်လား disco စားသွားမယ်လာမယ်စားမယ်တောက်မယ်ဒါသူတို့ live ပဲလीဒီလူငယ်ဘွားဆိုတာနှခါပြန်မရဘူးအဲ့ဒီဟာတွေကိုဟာမင်းတို့ကပျော်နေကြတယ်ငါတို့ကတော့လုံနေကြတယ်မင်းတို့ဘွားမင်းတို့စိတ်ကူးနေမင်းတို့လုံတာလीဟုတ်တယ်မလားဘာမှငါမင်းတို့ငါတို့ယုံကြည်မရှိဘူးငါမပါချင်ပြောလို့ရတယ်လူငယ်တွေအနေနဲ့ဒါမျိုးပေါ့ဟုတ်ကဲ့ကျွန်တော်နောက်တစ်ခုပါလေလူငယ်တွေအနေနဲ့တက်တိစီရမယ်ဒီချိန်မှာတက်တိစီရမယ်နော်တက်တိစီရမယ်ဟုတ်ပြောပါဦးပြောတစ်ခုကတော့ဟိုနည်းနည်းဖြည့်ပြောချင်တာခုနပြောလို့ပဲနော်ဒါကသူတို့ရွေးချယ်မှုပိုင်းနဲ့သူတို့ပဲကျွန်တော်တို့လည်းကျွန်တော်တို့မှရွေးချယ်ပိုင်းဝင်ရှိတယ်နော်ပြီးတော့သူတို့ဘာအာဏာရဖို့ကိုယ်အတိမခံနိုင်ဘူးကြီးပြောလို့ရှိရင်ပြောလို့ရှိရင်ကိုယ်တိုင်းမျိုးကိုကျုံလာပြုလို့ကိုယ်တော်လန်ရတာအကြောင်းမဟုတ်ဘူးသူတို့များအာဏာရဖို့တော့ကိုယ်အတိခံရတာလောကတိပဲမရှိဘူးပြောလို့ရှိရင်အာဏာသူကြီးလို့ဆိုပါလို့ဆိုတာဒါသူတို့အာဏာရဖို့တဲ့ကျွန်တော်တို့ကသွားတည်ခံပြရမှာဖြစ်ဒါကတော့သူကြီးတွေရေသူကသူဟို PDF တွေဆုံးမဲ့ချက်ပေါ့နော်သူကအားရရဖို့ကျွန်တော်တို့တည်ခံနောက်တစ်ခုကကျွန်တော်ကဒီအောင်သားစုကြည်ရဲ့လက်ထက်မှာဖြတ်သွားတဲ့ပုံမှန်တွေလည်းအများကြီးရှိတယ်အဲ့ပုံမှန်တွေမှာတကယ်အရေးကြီးတဲ့ main point ပုံမှန်တွေလည်းရှိတယ်အဲ့တော့ကျွန်တော်တို့ရေအခုဒီပို့ချုပ်ကြီးမြောင်းလာရဲ့အာဏာသုံးရက်ကိုစုပ်ကင်ထားတဲ့အချိန်မှာဒီတချို့ပုံမှန်တွေကိုလုံးဝမဖြတ်သွင်းတဲ့တမိစီရင်လို့မျိုးထားတင်တယ်ပေါ့နော်ပြောမှဆိုလို့ရှိရင်ဒီဟိုနောက်ခံလိုက်တဲ့ဥပဒေတို့နော်နောက်ပြီးတော့ဒီဟိုဘယ်လိုလဲဒီဟိုဘယ်ခေါ်မလဲဒီဟိုမြူတာဟိုမြူတာခွင့်ဥတွေကဒါတော့သူထပ်ပြန်ပြဌာန်းတာဟာလေအဲ့ဒါကြောင့်မပါပေဖြတ်တင်တာကြံပေဖြတ်ပြီးတော့နောက်ဥတွေရှိတယ်ဟုတ်တယ်အဲစီဥတွေရှိတယ်ဟာလာကလေးမြူတာခွင့်ဥတွေရှိတယ်မှန်တယ်နောက်နေသက်စီမြေဥတွေလို့ဘာလို့ရေးကြည့်ရကျွန်တော်ရှိလို့ရှိတာမင်းနေရတယ်ကြည့်နော်အဲ့တော့နောက်တစ်ခုကဒီဒေါ်သောသူကြီးလက်ထက်မှာဘယ်ဆိုးရနေလဲဘယ်လိုတိတ်ဆိတ်လက်မှတ်ထိုးတာဆိုတာတွေကအသာပေါ့နော်ဆိုးအနေနဲ့ပြန်ရှင်းတင်တယ်အကုန်လုံးထုတ်ပြီးရှင်းပြီးတော့ဒါလည်းအကုန်လုံးပယ်ဖြတ်ပါတယ်ဗျာအဲ့လိုလုပ်ပြီးတော့ကဟိုတိုင်းမျိုးပြက်ခဲ့တဲ့ကေတန်ရမယ်နေသားမျိုးရှိတယ်ဗျာနော်ဟိုပြောလို့ရှိရင်ရှိခါစီယာနာနဲ့ဒေါ်လာစစ်ကြီးလက်မှတ်ထိုးရတာရှိတယ်အဲ့ဒီဘာကြီးလဲကျွန်တော်သိချင်တာဗျာနော်ပေါ်ထုတ်ပါပေါ်ထုတ်ပြီးတော့ကျွန်တော်ဟိုစတက်နေနဲ့ပြန်ဖယ်ပြီးပယ်ဖြတ်တင်ပယ်ဖယ်ပြက်ပါနောက်ပြီးတော့တကယ်လုံးဝဘယ်တမနာတက်တက်ပြီးနေရတဲ့တမိစင်ကြီးလူငယ်တွေလို့အောင်မှာတမိလူငယ်ကြီးလို့အောင်မှာလူငယ်ချင်းတည်ရမယ့်ပုံစံရောက်နေပြီဒီချိန်ကလေလူငယ်ချင်းတည်အောင်တတ်တိရှိရမယ်လူငယ်တွေတတ်တိရှိရမယ့်အချိန်ရောက်နေပြီဥရောဒါပဲဥရောမြင်တာဒါပဲမြင်တယ်လူငယ်ချင်းတည်ရမှာဟဲ့အောင်မင်းတို့လောက်တာမကောင်းဘူးငါတို့ကဒီလိုလောက်တယ်မင်းတို့ကဒီလိုသွားကြတယ်မင်းတို့တန်းအောင်ငါတို့လိုက်ချင်မှလိုက်မယ်ငါတို့ချင်မှလည်းငါတို့အတွေးခေါ်ရှိတယ်ကိုယ်ပိုင်အတွေးခေါ်ရှိတယ်ဒါမျိုးရဲရဲပြောရမယ့်အချိန်ရောက်နေပြီလူငယ်တွေအနေနဲ့ဟုတ်ကဲ့ခင်ဗျာနောက်တစ်ခုကဟိုလူတိုင်းရတယ်သူတို့စိတ်နဲ့တတ်တူမကြနိုင်ဘူးသူတို့ရဲ့ personality ဆိုတာလည်းဟိုမြန်မာနိုင်ငံရဲ့သုံးပုံတစ်ပုံတာမရှိပါဘူးဒါကိုလည်းကြောက်နေတဲ့အကြောင်းမရှိဘူးနော်နောက်ပြီးတော့ဒီစစ်တပ်ငွေနဲ့လည်းဒီလိုဖန်စီထိန်းသိမ်းထားပြီးလူငယ်တွေပုံမှာလည်းကျွန်တော်စဉ်းစားတာပေါ့နော်တိတိယောက်ပြစ်ပေးစီခြင်းအခုဆိုလို့ရှိရင်တချို့ဆိုလို့ရှိရင်နေသိမ်းထားလို့ပါလို့ဆိုလို့ရှိရင်နည်းနည်းပေါ့ရော့တယ်ပေါ့နော်နိုင်ငံရေးပုံမှာလည်းပတ်တိုင်ပေါ့ရော့အေးပြည်သူတို့အိမ်သာကြော်တင်တို့လွတ်လာတယ်ဒါပေမဲ့သူတို့စဝင်တဲ့နေ့စပြန်ထွက်လာတဲ့အချိန်အလုပ်တစ်ခုမှမလုပ်ရဘူးဆိုတော့ကျွန်တော်သိရတယ်ဘာမှမလုပ်ရဘဲဘောကြော်လေးနေနေရတယ်ဆိုတော့သိတယ်နိုင်ငံရေးပုံမှာဗျတိုင်းမျိုးတော်လန်တဲ့ပုံမှာမရိမှုပြင်းနိုင်ငံရေးပုံမှာအပြည့်အစိုးဆုံးပဲမိမှုတွေရုပ်ရင်းကြမ်းတမ်းနဲ့ယွန်းချဖွယ်ကောင်းတယ်ဒီနိုင်ငံကိုပြန်တော်တဲ့ပုံကလည်းပုံမှားတယ်လုံးဝယွန်းချဖွယ်ကောင်းတဲ့ပုံမှားအဲပုံမှားတစ်ခုလုံးမှာဟိုမိမှုကြတော့အပြစ်ဒဏ်ခံရမှန်နေမယ်နိုင်ငံရေးပုံမှာဒါငယ်သမားတွေကကြတော့အပြစ်ဒဏ်မခံရဘူးပေါ့ပေါ့လေးနေပေါ့ပေါ့လေးစားပြီးပေါ့ပေါ့လေးပြန်ထွက်လာတယ်ဒါသူတို့ကိုသွားပြီးဟိုတယ်သွားထားသူဖြစ်နေတယ်ဟိုအင်းစိန်ထောင်မှာဆိုလို့ရှိရင်အဲ့လိုမျိုးဟိုပေါ့ပေါ့လေးထွက်လာရည်များတယ်နော်ဒါတွေကိုဖြစ်ထန်ထန်အပြစ်ပေးရသေးတယ်အာဒမ်တို့ဟိုရှင်းနေပြောခဲ့တော့အမေအိမ်မလွမ်းဆိုတဲ့ပုံစံမျိုးဖြစ်နေတယ်ဆိုတာဒါတွေကဟိုအခွင့်အရေးပေးလုံးကကြီးနေတယ်เนาะထောင်ကထောင်နဲ့တူရမယ်ထောင်နဲ့မတူလို့ရှင်တော့ဒါထောင်ဘယ်လိုပြောမလဲဒီပြစ်တွေက recycle ဖြစ်နေမှာပဲဒီပြစ်ကိုကျူးလို့မဝင်မလေးဘူးဆိုတဲ့ပုံစံမျိုးဖြစ်နေတော့เนาะဒါတော့လည်းနိုင်ငံတော်ဆိုးရနေနိုင်ငံတော်အဆိုးရေးကောင်စီနေလည်းပြင်းပြထန်ထန်လုပ်စီခြင်းပေါ့เนาะနောက်ပြီးတော့လွတ်တဲ့လမ်းနဲ့လွတ်တဲ့ကိစ္စတွေမှာလည်းဟိုတချို့ကိစ္စတွေညှိနှိုင်းမှုရှိလို့လွတ်တာရှိရတယ်နားနေပါတယ်နောက်ပြီးတော့ဟိုအဓိကတော့ဥကတော့လူငယ်တွေကိုအဲ့လိုဒီကိုနေဖြစ်နေတယ်ဟုတ်ကဲ့
Now, a new G when we let us see the movie, I never able to marry solution to a chinity and the sense of moving being in the theater. Chinity let him and I, a legion movie scene in the theater. I'm you, I'm waiting at the Nangay the Mari, the Jinjalushin, young settled in the theater. The children, the Lana Lava Jare, think on a lot of Konkari, young settled. I don't need time to know theater. Dariado, a baro nine, a baro sakapo, a brother bana in Karapovia, brother bama nine of the Joseph. โอ้แต่ช่วงที่ตายมาแล้วดีก็ได้ยินแค่นี้นะแต่ตัวลูกเชนเลยโอ้ช่วงลูกยี่ปันยี่ไทยนี่มันเล่นยังไงสิไอ้ละแต่นางงามลงเนี่ยเชื่อมาตัวเชนเลยสุวรรณยันนี่เนี่ยเอาเชติสเซนจีก็ลุกพูดเลยลุกอะไรอย่างเงี้ยเนาะโอ้แล้วก็ท่าไรแต่พวกเราจะโน้ตเพียงพูดแต่ในลูกจอมเนี่ยนะแต่ตัวลูกส่วนท่าไรแต่พวกที่แสดงเราสู้ยากหนาวได้ยังปูไปไหนไม่รู้เนี่ยเลยที่เฟซบุ๊กอะไรปัญญาเรียนหลายอย่างที่ตัวช่วงแต่เดี๋ยวมาเล่นเช
ठी ပေါ့เนาะပြောလို့ရှင်ပြင်းရှင်ပြင်းနာထီရောက်တယ်လို့မျိုးတော့တမတ်နာထီရောက်အောင်ပို့ပေးနိုင်မယ်ဆိုလို့ရှင်တော့ဒီတိုင်းပြည်ရဲ့အချင်းကြီးကပို့ပို့ပြီးကောင်းမွန်တဲ့တော့ကိုဦးတည်သွားနိုင်တယ်ကျွန်တော်လည်းခင်ဗျာမမအဓိကကလက်ရှိလက်ဖလောအချင်းကြီးကတော့ခုနဝင်ဖြစ်တယ်လို့ပေါ့ဦးလိုပြောသလိုတိုင်းပြည်ကိုပြန်လဲတည်ငြိမ်အောင်အရင်ဆုံးပြန်တည်ဆောက်အောင်ပေါ့နော်အဲ့ဒီတည်းမှာအဓိကအပြင်လူငယ်တွေရဲ့အင်အားအများကြီးလိုတယ်လူငယ်တွေကတတိရှိဖို့လိုတယ်ဆိုတော့ခုနအဲ့ဒါကိုပြောတာပေါ့နော်တတိရှိဖို့လိုတယ်လက်ရှိဟိုနေ့ဖြစ်နေတဲ့တပ်မတော်အစိုးရနဲ့ဒီတဲ့ပို့ပြီးပူပေါင်းဆောင်ရွက်ရမယ်လူငယ်တွေအနေနဲ့အဲ့ပူပေါင်းဆောင်ရွက်ဖို့အတွက်ကိုတတိရှိဖို့လိုတယ်ဆိုတော့အဲ့ဒါကိုပြောတာနော်လူငယ်တော်တော်များများကလည်းပူပေါင်းဆောင်ရွက်ခြင်းနဲ့ဆန္ဒရှိတယ်စိတ်လည်းရှိတယ်ဒါပေမဲ့ဒီဘက်မှာကဟိုနေ့ပေါ့နော်နည်းနည်းဟိုဘလိုကဏ္ဍမျိုးမှာပူပေါင်းဆောင်ရွက်လို့ရမလဲဆိုတဲ့ဟာမျိုးလေးတွေဖွင့်ပေးတင်တာပေါ့နော်ဒီဘက်မှာလည်းဥမာအရင်တော့ဆိုလို့ရှိရင်ဟာအောင်စန်းစုကြည်လက်ထက်ကဆိုရင်ဒီ NLD အုပ်စုတွေလက်ထက်ကဆိုလို့ရှိရင်ဟာသူတို့ volunteer တွေအနေနဲ့နော်တေချာလုပ်ပေးထားရပဲရှိတယ်လေသူတို့အရင်မှာသူတို့ကိုယ်တိုင်သွားကြည့်တယ်ဘာညာဆိုဒါမျိုးလေးတွေပြန်လုပ်ပေးသင့်တယ်လူငယ်တွေတော်တော်များများနဲ့ဥပဒေစကားပြောကြည့်တယ်သူတို့ကပြောရရင်ဒီလက်ရှိဒီ online ရဲ့ဒီ NASA ကရဲ့ရည်စည်းချက်မှာသူတို့တွေပူပါပြီးတော့ကူညီချင်တာတွေရှိတယ်ဒါပေမဲ့ဘယ်လိုကူညီရမယ်ဆိုတာကိုဒီဘက်ကဟိုအစင်းနေမဖြစ်တဲ့သဘောပေါ့နော်အဲ့လိုမျိုးလေးတွေရှိတယ်။အဲ့တော့အဓိကဥပြောသူလူငယ်တွေအောင်းသားတွေအနေနဲ့ဒီအချိန်မှာအများကြီးတတိရှိရမယ်အများကြီးတတိရှိရမယ်။ပြောရလို့ရှိရင်ဒီအဲ့ဒီအကြံပေးကိစ္စတွေကိုခေါင်းနဲ့ထည့်နေစရာမလိုတော့အောင်တတိရှိရမယ်။ဒါမျိုးပေါ့နော်။ပြောပါငါတို့ဘာပြောစရာရှိသေးလဲမသိဘူး။ဟုတ်တာအခုဟိုဟာဘယ်လိုပြောမလဲဆိုတော့တိတ်တော့မရှင်းတော့ဘူးရပါတယ်ဟိုဟာဒီခုနောက်ပိုင်းနည်းနည်းလေးတိုက်ခိုက်တည်နေပါလားရေးဆိုင်ရာတိုက်ခိုက်မှုတွေပုံများလာပါဘောနော်အဲ့ဒါလေးတွေကိုလည်းဟိုဟာပြောမှာဆိုလို့ရှိရင်အစိုးရနေပို့ပြီးတော့ပြင်းထန်တာကြိုင်လို့ဖြစ်နေတယ်ဟိုဟာဟိုဟာနောက်ပြီးတော့ဒီအကျဉ်းဥသိမှာလည်းအကျဉ်းဥသိဌာနတွေမှာလည်းဒီဌာနမှုတွေရှိရောလူကောင်းတွေလည်းရှိလူဆိုးတွေလည်းရှိရောပြောမှာဆိုလို့ရှိရင်တချို့ဆိုလို့ရှိရင်ဟိုတွင်းနေရတဲ့ဒီစီတော်မှာအထက်ရောက်တွင်းပြီးတော့သုံးဖြစ်လို့ပေါ့နော်တင်ကြကြနေရလူရှိရောဒါမျိုးတွေလည်းဟိုထောင်နဲ့တူအောင်လုပ်စီချင်တာပေါ့နောက်ခုကခုနဒီဘာသာရေးဆိုင်ရာစာအုပ်တွေဖျားကျွန်တော်တို့ဗုဒ္ဓဘာသာပွဲတော်နေ့မှာကျွန်တော်တို့ကဟိုဆန္ဒပြခံရတယ်ဒီလိုမျိုးတိုက်ခိုက်ခံရတယ်ဒီစနေဘောတွေကျွန်တော်တို့ဘာမလုပ်ဘူးเนาะဒါပေမဲ့အဲ့လိုမျိုးလူတွေကိုလည်းတေချာချာစက်စက်နနရှာနိုင်အောင်ပြေးပါလို့ခုနဟိုကျွန်တော်တို့ကြားလိုက်တာတရင်တစ်ခုကြားတာ CCTV တွေကိုမြို့ကားမြို့မှာတက်မယ်လို့ကြားတာပေါ့เนาะဒါပေမဲ့အဲ့မြို့ကားမြို့မှာတက်မယ် CCTV ကဝယ်သုံးနေရမယ်ဆိုလို့ရှိရင်ရရှိမှာအဆင်မပြေဘူးဒီ CCTV ကိုမြန်မာနိုင်ငံမှာကုမ္ပဏီတစ်ခုနဲ့တည်ထောင်ပြီးထုတ်လုပ်နိုင်အောင်လုပ်နေတယ်ပူဆင်ပြီးမှာဆိုတော့အချိန်နဲ့ပြတ်မဲ့ပစ္စည်းတွေဗျာအချိန်နဲ့ပြတ်မဲ့ပစ္စည်းဆိုတော့ source ထက်ဆက်မှာတော့ဝမ်းပစ္စည်းဆိုရဖြစ်တဲ့အတွက်ကြောင့်ဒါကိုကုမ္ပဏီတစ်ခုနဲ့တည်ထောင်ပြီးတော့မှကျွန်တော်ကတေချာထုတ်လုပ်မြန်မာပြန်ဖြန့်တက်နေဆိုပေါ်ပေါ်တည်တည်တော့ပါဗျာပေါ်ပေါ်တည်တော့တော့ကမြန်မာနိုင်ငံရဲ့နေရာနှံ့ပြအောင် CCTV နဲ့စောင့်ကြည့်နိုင်မယ်စောင့်ကြည့်နိုင်တာမှာခုနကမတရားမှုတွေဟိုဥပဒေနဲ့ထိန်းချုပ်ရမယ့်ကိစ္စတွေအကုန်လုံးပို့ပြီးတော့စင်ကြီးလင်းနေလောက်ကူလာမယ်လို့လည်းတုံးသက်တာပေါ့နော်အဲ့တော့ခုနကကျောင်းပညာရေးနဲ့ပတ်သက်လို့ဆိုလို့ရှင်လေခုန CCTV ပုံမျိုးပဲဒီတခွဲကန်းအသုံးပစ္စည်းကိုလည်းအဲ့ဒီကစက္ကန့်နဲ့ထုတ်ပြီးတော့ဟိုကျောင်းတွေကိုဖြန့်ဝေပြခြင်းလေအဲ့ဒါဆိုလို့ရှင်လေဒီ physical capacity နဲ့ပတ်သက်လို့ရှင်ကျောင်းသားတွေလက်တွေ့ပိုင်းဆိုင်ရာနားလေတက်ကြောလာလို့ရှင်ညီမဒီမှာထူးချွန်တဲ့ကျောင်းသားတွေအများကြီးထွက်လာနေလို့ပြောလို့မှာဟုတ်ကဲ့ခင်ဗျကျေးဇူးပါခင်ဗျကောင်းနေကောင်းနေတယ်ကျေးဇူးဟုတ်ကဲ့ကျေးဇူးဆိုကျွန်တော်ကအဓိကအပြင်ခုနဟလားခုနကလူငယ်လေးဆွေးနွေးသွားတာကောင်းပါတယ်ဒါလူငယ်တွေအကြောင်းကိုလူငယ်တွေအသိဆုံးပြเนาะလ
လူငယ်တွေအကြောင်းကိုလူငယ်တွေသိတော့ကျွန်တော်ကဖြစ်နိုင်အဲ့လိုပေါ့ဘုလို့ပေါ့နော်လူငယ်တွေတက်ပြီးဆွေးနွေးစေချင်တယ်ကျွန်တော်ပြောတာဟိုရတယ်ဒီလက်ရှိအစိုးရကိုထောက်ခံပြီးဆွေးနွေးရတယ်ကန့်ကွက်ပြီးဆွေးနွေးလည်းရတယ်ဒါပေမဲ့လူငယ်တွေကြားမှာခုနကကျွန်တော်ပြောလို့ပေါ့ discriminate လုပ်နေတာကြီးကိုကျွန်တော်တို့လက်မခံနိုင်ဘူးနော်လူငယ်တွေကြားမှာအဲ social punishment ဆိုပြီးတော့ဟာကြောင်းတက်တဲ့ကလေးတွေကိုဟာဝိုင်းပြီးတော့ကျင်တာတို့ဟာအာဘာဝင်လေးလုပ်တဲ့လူဝိုင်းကျင်တာတို့ဒါမျိုးတွေကျွန်တော်တို့လက်မခံနိုင်ဘူးလူငယ်တော်တော်များများကလည်းအဲ့ဒါတွေကိုနောက်ပိုင်းမှာတော်တော်ဆန့်ကျင်လာပြီနော်ဟာလူငယ်ဘွားဆိုသူတို့ပြောပြောရွှင်နေခြင်း ਨੇ ဟာလာသူတို့လို့လက်နေခြင်း ਨੇ ဒါတွေကိုလုပ်လို့ရှိရင်မဲဟာလာဟာဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးလူငယ်တွေကိုဝိုင်းပြီးတော့ punishment လုပ်နေကြ social punishment ဆိုပြီးလုပ်နေကြတယ်ကျွန်တော်ပြောမယ်ကျွန်တော်တို့နောက်နေ့လည်းကျွန်တော်ဆွေးနွေးပါမယ်အဓိကကျွန်တော်ကိုဘက်မှာကျွန်တော်တို့ program လုပ်တာကဟာလာမြန်မာ today အစီအစဉ်ပြမြန်မာ today အစီအစဉ်ညာကျွန်တော်တို့ကအဲ့ဒါကိုကြာတော့နောက်ပိုင်းညာပုံစံတစ်မျိုးနဲ့ထပ်လုပ်မယ်ထပ်လုပ်ပြီးတော့တရားကြတော့ကျွန်တော်တို့ကဟိုပြည့်တဲ့ရင်တော့လို့ပေါ့နော်ကျွန်တော် direct ဓာတ်ရိုက်ဆွေးနွေးလို့ရတာလေးရှိတာပေါ့နောက်တစ်ခုကဘာဖြစ်လဲကျွန်တော်ကို messenger တွေတော်တော်များများပို့တယ်အဲ့လိုအခုလိုဆွေးနွေးကလေးတွေပြန်လုပ်ပေးပါပြန်လုပ်ပေးပါဆိုပြီးတော့ကျွန်တော်ပို့ကြတယ်ပို့ကြတော့အဓိကပြဿနာလည်းပါလဲဆိုတော့ကျွန်တော်ကအခုကပြောရလို့ရှိရင် internet တေချာကောင်းကောင်းလေးချိန်ပြီးကျွန်တော်တေချာလုပ်ပါမယ်လုပ်ပါမယ်ဆိုတော့ကျွန်တော်ဘက်မှာလည်းပြောရလို့ရှိရင်ပြန်ပြီးတော့လုပ်ရတဲ့အခါမှာတချို့အခက်အခဲတွေရောအလိုတွေရှိကြတယ်ကျွန်တော်ရှိကြတော့အဓိကမှန်းတယ်ကျွန်တော်လူငယ်နဲ့အများကြီးစကားပြောခြင်းတယ်လူငယ်နဲ့စကားပြောခြင်းတယ်ဆိုတော့အဓိကပါလဲဆိုတော့လူငယ်တွေကနိုင်ငံကြီးကိုစကားပြောကြပါလို့ကျွန်တော်ပြောခြင်းတာနော်နိုင်ငံတော်နဲ့လူငယ်တွေစကားပြောကြပါလို့ကျွန်တော်ပြောခြင်းတာနော်ကျွန်တော်နဲ့ကိုပြောတဲ့ပုံစံလို့ကျွန်တော်မယူမတ်ယူကျွန်တော်သိတဲ့လောက်ပြန်ပြောပြတာပဲရှိတယ်နိုင်ငံတော်နဲ့လူငယ်တွေနိုင်ငံတော်နဲ့စကားပြောကြပါကျွန်တော်ကဒါကိုကျွန်တော်ကအဓိကကျွန်တော် post နောက်ကနေတွန်းအပ်ပေးချင်တာနောက်တစ်ခုကျွန်တော်ခုနကတော့ကျွန်တော်ပြောခဲ့သလိုဟလာဒီပြီးခဲ့တဲ့ဟလာခေတ်တစ်လျှောက်လုံးမှာရှိတဲ့ចောင်းသားသမဂ္ဂတွေပါလေဆိုတာចောင်းတဲမှာရှိတဲ့လူတွေကိုလူဘာဝနေတဲ့လူတွေကများတယ်နော်လူဘာဝနေတဲ့လူဘာဝနေတဲ့ကောင်တွေဥဆောင်နေတာများတယ်အဲ့ဒါတွေကိုလူငယ်တွေလက်မခံပါနဲ့နော်နောက်တစ်ခုကပါလေဆိုတော့ကိုယ့်ရက်ွက်တဲမှာကိုယ့်ခြေရွာမှာကိုယ်နိုင်ငံရေးကြောင့်ပဲဖြစ်ဖြစ်ကိုယ့်ရဲ့ခံယူချက်ပါပဲဖြစ်ဖြစ်ကိုယ့် social punishment လုပ်လိုက်ရင်တိုင်မှာလက်မခံနဲ့ကျွန်တော်တို့ကဒါအဲ့ဒါကိုပြောခြင်းလေနော်ကိုယ့်ဒေသမှာရှိတဲ့လူကိုယ့်ရဲ့ရွာမှာရှိတဲ့လူအားလုံးကတယောက်ချစ်ချစ်ခင်ခင်နေရမှာနော်ဟုတ်လားဟာဟိုတယောက်ကတော့အနီးဟိုတယောက်ကတော့အစိမ့်ရဆိုပြီးတော့ဒါမျိုးခွဲခြားဆက်ဆံနေမလုပ်ပါနဲ့နော်ကျွန်တော်တို့ကအဲ့ဒါပြောခြင်းလေကိုယ့်ဒေသကိုယ့်ရဲ့ရွာမှာစီစီလုံးလုံးညီကြစီစီလုံးလုံးညီညွတ်နေကြပါနောက်တော့ဘာဖြစ်လဲဆိုတော့နိုင်ငံသားကနေဥပစံထောက်နေတဲ့ကလေးတွေနော်ဒီ PDF ဒီဘာတွေဥပစံထောက်နေတဲ့ကလေးတွေရက်လိုက်တော့မထောက်နေတော့ကိုယ်ရက်ကွက်မှာကိုယ်ကြေးရွာမှာရှိတယ်ဟလားဖွံ့ဖြိုးတိုးတက်မှုအတွက်ကိုရံမုံငွေတရက်ထူတော်မျိုးလူအလူခံခံကြအလူခံကြလမ်းမှာနော်အလူခံကြလမ်းမှာကျွန်တော်အဲ့လိုပြောခြင်းတယ်နော်ဒီတော့ဒီ Iron တို့ဟလားဒီ Pencil တို့ဟလားဒီမျိုးရောင်သိန်းတို့ဒီလိုကောင်တခိုးတွေကြီးပဲမင်းတို့ပစံနေတဲ့ဒီကောင်တွေထိုင်ပြီးတော့ဝင်ဖြစ်နေမှာနော်အဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်တို့ကဒီစကားဝိုင်းနေပြောရရင်ဒီကကျွန်တော်တို့ဒီဟာဆိုရှယ်မီဒီယာကြီးဖြစ်တဲ့အတွက်ဒါကတော့ကြာအကုန်လုံးတော့ကြားကြမှာပေါ့နော်ကျွန်တော်တို့ကတော့အဲ့လိုမျိုးမှန်တယ်လူငယ်တွေရဲ့အဲ့လားစကားသံတွေအဓိကအဖြစ်ကျွန်တော်တို့ဒီစကားဝိုင်းနေရနေတဲ့စင်ဟုတ်လားဒီနိုင်ငံတော်အကြီးအကဲတွေကြားမှာကြားကြမှာပါနော်ဟိုသူတို့ဝင်ကြည့်တယ်ဘာညာဝင်ကြည့်ရတော့သူတို့ကိုယ်တိုင်ဝင်ကြည့်မှာမဟုတ်သူတို့လည်းအဲ့လောက်အားမမပါဘူးနော်အဲ့တော့တစ်စင်ပေါ့နော်တစ်စင်ကျွန်တော်ပြောအဲ့ဒါကြောင့်မလို့လူငယ်တွေအနေနဲ့ဝင်ပြောကြပါအဓိကအဖြစ်ကျွန်တော်နားထောင်နေတယ်နားထောင်နေတယ်ဆိုတာကျွန်တော်နားထောင်တာမဟုတ်နိုင်ငံတော်ကြီးကိုပြောကြပါနော်မိမိနိုင်ငံနဲ့စကားပြောကြပါနော်လူငယ်တွေအနေနဲ့ဘာတွေဖြစ်ရှင်လဲဘာတွေလုပ်ရှင်လဲလူငယ်တွေရဲ့အတန်မကြားပဲနဲ့နိုင်ငံတော်အုပ်ချုပ်နေအစိုးရဘာမှလုပ်လို့မရနော်လူငယ်တွေရဲ့ပူးပေါင်းဆောင်ရွက်မှုမရှိပဲနဲ့ကျွန်တော်တို့တိုင်းပြည်အဲ့လူငယ်တွေလူချင်းတဲ့ပုံစံမျိုးမတိုးတက်နိုင်အဲ့ဒါလေးကိုနည်းနည်းလေးနော်အုံနေဖြစ်ကြပါလူငယ်တွေနော်အဲ့တော့ကျွန်တော်ရဲ့စကားကဒီနေ့ဒါဆိုရင်ဟလာအုံနေဖြစ်သွားပြီဆိုတော့ကျွန်တော်တနင်္လာနေ့လောက်ပဲပြောမယ်လို့ပြောရတယ်ကျွန်တော်တနင်္လာနေ့လောက်ပြောမယ်မနေ့ပြန်လည်းကျွန်တော်တို့တက်လာပါအောင်မယ်အဲ့ကျွန်တော်တက်မဲ့အချိန်ကိုကျွန်တော်ရဲ့အခုဝေါ်ကနေပြီးတော့ကျွန်တော်ရေးရေးထားပြပါမယ်နော်။အဲ့ဒါဘယ်အချိန်မှာကျွန်တော်တို့နော်။နော်ဘယ်အချိန်မှာကျွန်တော်တို့ဒီဆွေးနွေးခန်းလေးစပါမယ်ဆိုပြီးတော့နော်ကျွန်တော်တို့ online ဖြစ်ပါမယ်။ဟိုကျွန်တော်ရဲ့ဒီ Facebook ကနေပြီးကျွန်တော်ညင်ညာပေးပါမယ်နော်။ဒီ Facebook တစ်ခုဖြုတ်သွားလို့ရှိရင်လည်းကျွန်တော်အဲ့လိုအခုနပြောလို့ကိုကျွန်တော်ရင်တော့ပြောမယ်ဆိုကျွန်တော် Facebook လေးတွေလည်းနည်းနည်းလှူကြပါဦးနော် Facebook account လေးတွေလည်းလှူကြပါဦးလို့ကျွန်တော်ပြောချင်တယ်Facebook အကောင့်လေးများများရှိတော့ဗျာတခုထောင်းလေးတခုဖြုတ်ချရတဲ့နောက်တခုနဲ့ပြန်တက်လို့ရတာပေါ့နော်အဲ့လိုမျိုးလေးပေါ့ဆိုတော့ဒီနေ့ညဆွေးနွေးကမ်းကိုတော့ကျွန်တော်ဒီမှာပဲနေကုန်ချုပ်ပါမယ်အားလုံးကကိုဒေတာကိုရဲ့ရွာငင်းငန်းตายရဖို့ကလူတိုင်းမှာအဲ့ဒေတာမှာနေနေလူတိုင်းမှာတာဝန်ရှိတယ်နောက်တခုခုနကကလေးပြောရတာကျွန်တော်နည်းနည်းလေးအဲ့ဒါလေးကျွန်တော်နည်းနည်းလေးတခုတော့ဆက်ပြောရင်အဲ့ဒါဘာလဲဆိုတော့ဇော်ဝီဆိုးတို့ပန်ဆယ်လူတို့ကသူတို့ကောက်ခံထားတဲ့ပတ်စံနေနဲ့ဒီမြန်မာပြည်ထဲမှာဟုတ်လားအကျံဖတ်မှုနဲ့ထောင်ကြတဲ့လူတို့ဘာလို့လဲနောက်ကမိသားစုတွေကိုကုညီမှုတွေလုပ်နေသလားမသိဘူးဆိုတော့ဟန့်စ်တွေကိုဒါနိုင်ငံတော်ကြီးကနေနည်းနည်း
စဉ်းစားသင့်တယ်နော်စဉ်းစားသင့်တယ်နော်ဘာလို့လဲဆိုတော့တချို့ကိစ္စတွေမှာကဒီကောင်တွေနောက်ကငွေကြေးပုံစံတစ်မျိုးနဲ့ထောက်ပံ့နေတာမျိုးရှိနေတဲ့သဘောရှိတယ်နော်ဒါလေးကိုကျွန်တော်စဉ်းစားပြကြပါတော့နော်ပြောရရင်ကျွန်တော်ရဲ့စကားဝိုင်းလေးကိုကျွန်တော်ဒီညဒီမှာအဆုံးသတ်ပါမယ်ကျွန်တော်နောက်ရက်တွေလည်းဆွေးနွေးပါမယ်အဓိကအပြင်လူငယ်တွေတက်ဆွေးနွေးပြကြဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ကျေးဇူးပါ